Megalaba, KareanVlog နဲ့ကြိုဆိုပါရစေကျွန်တော် Karean ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြသွားမယ့်အကြောင်းအရာကတော့ phone နဲ့ photo edit လုပ်တဲ့နေရာမှာ phone နဲ့မှာမရှိမဖြစ်ထည့်ထားတဲ့ application 5 ခုအကြောင်းပဲပြောသွားမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီ application 5 ခုကဘာတွေလဲဆိုတော့ Lightroom, Snapseed, Photo Room, Remini, Page App အဲ့ဒီ5ခုပဲဖြစ်ပါတယ်အဲ့ဒီ5ခုကိုပဲကျွမ်းကျွမ်းကျင်ကျင်သုံးတတ်ပြီးဆိုရင်ပေါ့နော်ဖုန်းထဲမှာကိုလုပ်လို့ရတယ်အယောင်ချိန်တာတွေ Photoshop တွေlogo ဆွဲတာပါညာပေါ့နော် logo ဆွဲတာတွေပြီးတော့တခြားဖို့ပုံဖေးတာပါညာထဲအုပ်တာတွေအကုန်ပေါ့နော်အဲ့ဒီတခုအဲ့ဒီ5ခုတွေနဲ့ပေါ့နော်ဟိုကိုလုံးအဲ့ဒီ5ခုကိုကျွမ်းကျွမ်းကျင်ကျင်အသုံးပြုတတ်မယ်ဆိုရင်အဲ့5ခုတွေနဲ့ဖုန်းထဲမှာပြည့်စုံသွားပြီဖြစ်ပါတယ်ပေါ့နော်အရင်ဆုံးနံပါတ်1 Lightroom ကဘာလုပ်လို့ရလဲဆိုတော့ Lightroom မှာအယောင်တယောက်ချင်းချိန်လို့ရတယ် Lightroom ကိုကျွမ်းကျင်သုံးတတ်ပြီဆိုရင်ပဲ professional photographer photo editor ပေါ့နော်ကျွန်တော်တို့တကယ် professional photographer တွေအများစုတော်တော်များများပေါ့နော်တော်တော်များများလဲအဲ့ဒီLightroom ကိုအသုံးပြုကြတယ်ကျွန်တော်ကိုယ်တိုင်လည်းသုံးတယ်ပြီးရင် Lightroom အဲ့ဒီအယောင်တယောက်ချင်းချိန်လို့ရတယ်ပြီး Lightroom တစ်ခုတည်းနဲ့တော့ပုံတော်တော်လှသွားပြင်လို့ရတာဖြစ်ပါတယ်ဗျပြီးတော့ Snapseed မှာကျွန်တော်ပါကြတယ်ဆို Snapseed နဲ့ web chat ဖြောက်တာကြိုက်တယ် read သူကတဲလေးတွေဆွဲဖြဲပြီးတော့တစ်ဆက်လေးထားလို့ရတယ်Lightroom မှာလည်းဖြောက်လို့ရတယ်ဒါပေမဲ့ Lightroom နဲ့ Snapseed နဲ့ဆိုရင် Snapseed ကိုကျွန်တော်ပို့ကြိုက်တယ်အဲဒီ web chat ဖြောက်တာ read ကိုင်တာပေါ့နော်အဲ့ဒါကိုပို့ကြိုက်တယ်ပြီးရင် Snapseed နဲ့လည်းပုံတစ်ပုံနဲ့တစ်ပုံထပ်တာတွေPhotoshop လိုမျိုးလောက်တာတွေပေါ့နော်သူ့ရဲ့ tool တွေကိုကျွမ်းကျင်သုံးတတ်မယ်ဆိုရင်လည်း Snapseed နဲ့ Lightroom ကိုတွဲသုံးကြတာများတယ်ပေါ့နော်ကဲမိုက်တဲ့တပ်ပုံတွေကိုပြင်နိုင်မှာဖြစ်ပါတယ်ဗျပြီးတော့Photo Room ကကြတော့ဘာလုပ်လဲဆိုတော့ background remove တာကိုအလွယ်တကူ remove လို့ရ application ပေါ့နော်သူက internet ဖွင့်မယ်ကို remove ခြင်းနဲ့ပုံလေးကိုရွေးလိုက်မယ်ရွေးပြီးတာနဲ့သူက auto remove သွားတာအရင်မရှုပ်တဲ့ပုံဆိုရင်တော်လေးအဲ့ photo room နဲ့ remove လိုက်လို့ရတယ်picture မှာသွား remove လုပ်လည်းရတယ်ပေါ့နော်ဒါပေမဲ့ picture ကကြတော့အရင်လက်ဝင်တယ်ပေါ့နော်အဲ့ဒီလိုမျိုးဟိုအချိန်ကုန်စေခြင်း photo room လို့ application နဲ့ background အလွယ်တကူအချိန်ခဏလေးတွန်း remove လိုက်လို့ရတယ်ပြီးရင် Remini ကတော့ကျွန်တော်တင်ထားပါတယ် Remini ကဘာလို့တဲ့ application လဲဆိုရင်ပုံဝါးနေတာကိုကြည့်အောင်ပြင်တဲ့ application ဖြစ်တဲ့အဲ့ဒီ Remini လေးနဲ့ပြင်လိုက်မှဆိုရင်ကိုယ်ဝါးနေတဲ့ပုံကြီးကကြည့်တော့ရှင်ဖြစ်သွားမှာဖြစ်တယ်ပေါ့နော်ကျွန်တော်တချို့ပုံတော့ကျွန်တော်ရိုက်ပြီးလို့အားမရသေးရင်တော့ Remini နဲ့ထပ်ကြည့်သေးတယ်ဒါပေမဲ့အရင်ကြည့်တာများသွားရင်လည်းပုံကကတ်တွန်းလို့ဖြစ်သွားတယ်ဒါပေမဲ့ Remini ကတော့ပုံဝါးနေတဲ့ပုံတွေကိုကြည့်ရမှာအသုံးဝင် application တစ်ခုဖြစ်တာကြောင့်ဖုန်းထဲမှာစောင့်ထားတင်ပါတယ်ဗျပြီးတော့နောက်တစ်ခုကကြတော့ picture ကကြတော့ဘယ်လိုလုပ်လဲဆိုတော့ picture မှာသူက slider တွေအများကြီးရှိတယ်ပြီးနောက်က free photo တွေအများကြီးရှိတယ်ကိုဘယ်လိုဆွဲမလဲကိုဒါ college ဆွဲမလားကိုတချင်း cover အဲ့တွေဆွဲမလားပြီးရင် slider အများကြီးရှိတယ်ကိုကြိုက်တဲ့ slider ကိုကိုယ့်ရဲ့အမှတ်တစ်စိတ်တင်ကြအဖြစ်အသုံးပြုမလားအောက်ကဘာပေါ့နော်အဲ့လိုမျိုးဆိုပြီးအသုံးပြုမလားအလွယ်တကူအသုံးပြုလို့ရတယ်ပြီးရင်သူ့မှာ fader ရှိတယ် fader ထပ်အုပ်လို့ရတယ်ပြီးရင်သူ့မှာ tutorial တွေရှိတယ် tutorial လုပ်လို့ရတယ်ပြီးရင်သူ့မှာဘာတွေပါသေးလဲဆိုတော့ပုံဆွဲလို့ရတာပုံဆွဲလို့ရတယ်ပေါ့နော်အောက်ကနေပုံခံပြီးတော့အဲ့လိုမျိုးဆွဲလို့ရတာရှိတယ်သူ့တူးတွေကိုဟိုဒါသူ့တူးတွေကိုကောင်းမွန်သုံးတတ်တယ်ဆိုရင်ပဲတော်တော်မိုင်းနေပြီပေါ့နော်ကျွန်တော် picture နဲ့လည်းကျွန်တော်အသုံးပြုတယ်ပြီးတော့ကျွန်တော်အခုပြောတဲ့ application 5 ခုကလည်းကျွန်တော်ကိုယ်တိုင်အသုံးပြုနေတဲ့ application 5 ခုဖြစ်တဲ့အတွက်ကြောင့်မလို့photo editor များအနေနဲ့ဖုန်းထဲမှာဒီ application 5 ခုမရှိဖြစ်ထည့်ထားသင့်ပါတယ်လို့ပြောချင်ပါတယ်ဗျကျေးဇူးပါ